Facebook သုံးစွဲတဲ့သူတိုင်းမရှိမဖြစ်လိုအပ်လာပြီဖြစ်တယ် WhatsApp application လေးကိုဘယ်လို install လုပ်ပြီးတော့အသုံးပြုရမယ်ဆိုတာမိတ်ဆွေတို့ကိုကျွန်တော်မျှဝေသွားမှာဖြစ်ပါတယ်2 factor ခံထားတဲ့အကောင့်များဆိုရင်လည်းပဲရခင်ကလို password ထည့်ပြီးတော့ကျွန်တော်တို့ရိုက်လိုက်တာနဲ့ကုတ်ပို့မလာတော့ဘဲနဲ့ WhatsApp application ကနေပြီးတော့ကုတ်ပေးလာတာဖြစ်တဲ့အတွက်ကြောင့်2 factor ခံထားတဲ့မိတ်ဆွေများအနေနဲ့လည်းဒီမရှိမဖြစ် WhatsApp application ကိုဆောင်းထားသင့်ပါတယ်ခင်ဗျာ application ကိုသုံးစွဲမယ်ဆိုရင်တော့ Play Store ထဲမှာသွားပြီးတော့ software ကို download မှာဖြစ်ပါတယ် Play Store ထဲကိုဝင်လိုက်ပါခင်ဗျာဟောဒီ application လေးတွေရှာတဲ့ search box နေရာမှာ WhatsApp ဆိုပြီးတော့ကျွန်တော်တို့ရိုက်ရှာမှာဖြစ်ပါတယ်ဟောဒီ application လေးဖြစ်ပါတယ်ခင်ဗျာဒီ application လေးကိုကျွန်တော်တို့ install သွင်းရမှာဖြစ်ပါတယ်ကျွန်တော်ကတော့ဒါ install သွင်းပြီးသားဖြစ်တဲ့အတွက်ကြောင့် open ဆိုတာပေါ်နေတာဖြစ်ပါတယ်မိတ်ဆွေတို့က install button ပေါ်နေမှာဖြစ်ပါတယ်ခင်ဗျာဒါကို install သွင်းလိုက်ပါဖုန်းထဲကို install သွင်းပြီးပြီဆိုရင်တော့ application ထဲကိုဝင်ရမှာဖြစ်ပါတယ်ဒါဆိုရင်တော့ဒီပုံစံမျိုးမြင်ရမှာဖြစ်ပါတယ်ဘာသာစကားရွေးချယ်ရမှာဖြစ်ပါတယ်ဒီနေရာမှာ device language အနေနဲ့အင်္ဂလိပ်ဘာသာစကားကိုဖော်ပြထားတာဖြစ်ပါတယ်ကျွန်တော်တို့ကကျွန်တော်တို့ရဲ့မိခင်ဘာသာစကားဖြစ်တဲ့မြန်မာဘာသာကိုလည်းပဲရွေးချယ်ထားလို့ရပါတယ်ခင်ဗျာကျွန်တော်ကတော့ဒီနေရာမှာအင်္ဂလိပ်ဘာသာစကားကိုပဲရွေးချယ်ထားလိုက်ပါတယ်ပြီးရင်ဒီဖြားနေရာလေးကိုဝင်လိုက်ပါခင်ဗျာ agree and continue ကိုဆက်ဝင်ပေးရမှာဖြစ်ပါတယ်ဒီနေရာမှာတော့ကျွန်တော်တို့အပေါ်ကနေရာမှာနိုင်ငံကိုရွေးချယ်ပေးရမှာဖြစ်ပါတယ်မြန်မာဆိုပြီးတော့ auto ပေါ်နေတာဖြစ်ပါတယ်အထူးထွေရွေးစရာမလိုပါဘူးခင်ဗျာကိုဖုန်းနံပါတ်ကိုရိုက်ထည့်ပြီးတော့ next ကိုနှိပ်လိုက်ပါဒါဆိုရင်တော့ connect လုပ်နေတာဖြစ်ပါတယ်ဖုန်းနံပါတ်မှန်မှန်မေးခြင်းဖြစ်ပါတယ်မှန်ပါတယ် yes ကိုနှိပ်လိုက်ပါတယ်ခင်ဗျာဒီနေရာကိုရောက်ရင်ကျွန်တော်တို့ continue ကိုဆက်နှိပ်ပေးရမှာဖြစ်ပါတယ်ဒီနေရာမှာအလောင်းကိုရွေးချယ်ပေးရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ WhatsApp ကိုဖုန်း call ခေါ်အတွက်ကျွန်တော်တို့ request လုပ်နေတာဖြစ်ပါတယ် automatic verify လုပ်သွားမှာဖြစ်ပါတယ်ခင်ဗျာခဏလောက်စောင့်အောင်မှာဖြစ်ပါတယ် verify လုပ်ပြီးသွားပြီဖြစ်ပါတယ်ခင်ဗျာ continue ကိုနှိပ်ပေးလိုက်ပါဟုတ်ကဲ့ဒီနေရာမှာလည်းပဲ alarm ဆိုတဲ့နေရာလေးကိုကျွန်တော်ဝင်ပေးရမှာဖြစ်ပါတယ်ဟုတ်ကဲ့ခင်ဗျာဒီနေရာကိုရောက်ပြီဆိုရင်တော့ကျွန်တော်တို့ profile ပုံတွေပါတယ်ကိုတင်မယ်ဆိုရင်လည်းပဲဒီ camera နေရာလေးကနေပြီးတော့တင်လို့ရပါတယ်ဒီနေရာမှာ camera နဲ့ဓာတ်ရိုက်ပြီးတင်လို့ရတယ်လို့ gallery ရဲ့ပုံတွေကိုလည်းပဲကျွန်တော်တို့ရွေးချယ်ပြီးတော့ profile ပုံဖြစ်တင်လို့ရပါတယ်ခင်ဗျာကျွန်တော် gallery ရဲ့ပုံတစ်ပုံတော့ရွေးလိုက်မှာဖြစ်ပါတယ်ဟုတ်ကဲ့ဒီပုံကိုရွေးချယ်လိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေရာမှာတော့ပုံတွေကိုကျွန်တော်တို့က group ပုံစံပုံကိုကျွန်တော်တို့အကြီးအသေးလေးပြောင်းပြီးတော့ကျွန်တော်တို့ဒီမှာကိုကြိုက်တဲ့ပုံစံမျိုး adjust လုပ်ပြီးတော့တင်လို့ရပါတယ်ဟုတ်ကဲ့ဒါဆိုရင်တော့ပုံကို upload လုပ်လို့ရပြီဖြစ်ပါတယ်ခင်ဗျာပြီးရင် next ကိုနှိပ်လိုက်ပါဒီနေရာမှာတော့ passkey ထားရင်လည်းရတယ်မထားလည်းရပါတယ်ခင်ဗျာ scan နဲ့ကြော်လိုက်ပါကျွန်တော်ကတော့ passkey လေးလုပ်လိုက်မှာဖြစ်ပါတယ်အကောင့်ပို့လုံးကြုံပါတယ်ခင်ဗျာpasskey လုံးမှာဖြစ်တဲ့အတွက်ကြောင့် continue ကိုကျွန်တော်ဆက်ဝင်ပေးလိုက်ပါတယ်ဟုတ်ကဲ့ဒီနေရာမှာတော့ Gmail ဘယ်အကောင့်နဲ့ဝင်မလဲလို့မေးပါတယ်ခင်ဗျာကျွန်တော်ဟောဒီအကောင့်တစ်ခုနဲ့ဝင်လိုက်ပါတယ်ဒီနေရာမှာတော့ကျွန်တော်တို့ use screen lock ဆိုတဲ့နေရာလေးကိုကျွန်တော်ဝင်ပေးလိုက်ပါတယ်ခင်ဗျာဒါဆိုရင်တော့ကျွန်တော်တို့ဖုန်းထဲကိုဝင်တဲ့ပတ်တန်ကိုပြန်ပြီးတော့ကျွန်တော်တို့ရေးဆွဲပေးရမှာဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင်တော့ရပြီဖြစ်ပါတယ် next button လေးကိုနှိပ်လိုက်ပါခင်ဗျာမိမိရဲ့ဖုန်းထဲက contact တွေပေါ်လာမှာဖြစ်ပါတယ် WhatsApp ရှိတဲ့အကောင့်ဆိုရင် message ပို့လို့ရမှာဖြစ်ပါတယ်ခင်ဗျာဒီ update နေရာကိုကြည့်ပြီးတော့လည်းပဲကိုကြိုက်တဲ့ channel တွေကို follow လိုက်ထားလို့ရပါတယ်ဒီနေရာမှာလည်းပဲ agree and continue ကိုနှိပ်ပေးလိုက်ပါခင်ဗျာဒီမှာ channel တွေသူဖော်ပြထားတာတွေ့ရမှာဖြစ်ပါတယ်ဟုတ်ကဲ့ဒီထက်မှာကို follow လိုက်ထားခြင်းနဲ့ channel တွေရှိရင်လည်းပဲ follow လိုက်ထားလိုက်ပါဒီ all တွေကိုဝင်ပြီးတော့လဲကျွန်တော်တို့နောက်ထပ်အကြံပြုထားတဲ့ channel တွေရှိပါတယ် follow လိုက်ခြင်းနဲ့ channel တွေကိုဒီအပေါင်းလက္ခဏာလေးကိုနှိပ်ပေးလိုက်ပါ follow လိုက်ထားတဲ့ channel တွေကိုဝင်ပြီးတော့လဲကြည့်လို့ရပါတယ်ဘယ် channel တွေရှိလဲကျွန်တော်ခဏကြည့်လိုက်ပါဦးမယ်ခင်ဗျာ
မက်ဇူကာဘတ်ကိုကျွန်တော်ရွေးကြည့်ပါတယ်ဟုတ်ကဲ့ဒါဆိုရင်တော့သူတို့ရဲ့သတင်းတွေတွေ့ရမှာဖြစ်ပါတယ်ခင်ဗျာသူတို့ရဲ့ပုံတွေတွေ့ရမှာဖြစ်ပါတယ်ဟုတ်ကဲ့ဒီနေ့ဖို့ Facebook သုံးစွဲတဲ့သူတိုင်းမရှိမဖြစ်လိုအပ်လာတဲ့ WhatsApp application ကိုဘယ်လိုအသုံးပြုရမလဲဆိုတာမိတ်ဆွေတို့မျှဝေတင်ပြလိုက်ရပါတယ်ခင်ဗျာဒီဗီဒီယိုကိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ